အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် BEC ကွန်ပျူတာ online training ရပြီးကျေးဇူးပါတယ်နောက်ဒီတကမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Office ထဲမှာဆိုရင်အခုလိုကျွန်တော်တို့ဒီကိန်းဂဏန်းတွေကို column လိုက်ရေးထားတဲ့ကိန်းဂဏန်းတွေပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့ကrow လိုက်ပြန်ပြီးတော့စီရင်နေဆိုရင်အလွယ်ကူဆုံးကျွန်တော်တို့စီလို့ရတဲ့နည်းပေါ့နော်ဒါလို့ကျွန်တော်တို့ကကိန်းဂဏန်းတွေကို column လိုက်စီထားတာrow လိုက်စီထားတာမျိုးပေါ့နော်ဒီကိန်းဂဏန်းကိုကျွန်တော်တို့က column row လိုက်စီထားတာကိုကျွန်တော်တို့ကပြန်ပြီးတော့ column လိုက်ပြန်စီခြင်းနဲ့ဆိုလဲကျွန်တော်တို့အချိန်တော်တွေပြန်စီလို့ရမယ့်နည်းကိုမျှဝေပေးမှာဖြစ်ပါတယ်။ဟိုရာဒီကကြတော့ကျွန်တော်ကလောလောဆယ်မှာဒီမှာ C column မှာစီထားတဲ့ကိန်းဂဏန်းတွေပေါ့နော်ဒါတွေကိုကျွန်တော်တို့ကဒီဘက်မှာပြန်ပြီးတော့ကိုစီခြင်းနဲ့ဟာပေါ့ကျွန်တော်ဒီမှာလောလောဆယ်မှာ row number 3မှာပြန်ပြီးစီမှာဖြစ်ပါတယ်။အဲ့တော့အဲ့လိုမျိုးကျွန်တော်တို့ row လိုက်စီခြင်းနဲ့ဆိုရင်သူ့ကိုရေးရမယ့် formula ကြတော့ကျွန်တော်တို့ equation ရေးမယ်ပြီးရင်ကျွန်တော် DRAN SPOSE ပေါ့နော်အဲ့ဒါကိုကျွန်တော်ရေးပြီးတက္ကီတွန်းလိုက်ရမှာဖြစ်ပါတယ်အဲ့ဒါသူ့ကိုကျွန်တော်တို့ formula ထည့်ပြီးတဲ့အခါကျရင်သူ့ရဲ့ကျွန်တော်တို့လောက်ကမဲ့စောစောချက်ဒီ array ကကြတော့ကျွန်တော်တို့ပြန်ပြီးတော့စီခြင်းနဲ့ကိန်းဂဏန်းတွေပေါ့နော်ကိန်းဂဏန်းရှိတဲ့ set တွေကို select မှတ်ပေးပါပြီးရင်ကျွန်တော်တို့ခွင့်ပြပေးလိုက်ပေါ့နော်ခွင့်ပေးပြီး enter ခေါက်ပေးလိုက်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီနေရာမှာ column လိုက်စီတာတော့ row လိုက်ပြန်စီပေးသွားမှာဖြစ်ပါတယ်အဲ့တော့သူကဒီမှာ formula ရှိနေတဲ့ set တွေဆိုရင်တော့ကျွန်တော်တို့က formula ရှိတဲ့ set ဆိုတာက formula နဲ့ထည့်ထားလို့ကျွန်တော်တို့အခုလိုမျိုး highlight လေးတွေနဲ့ပြနေမှာဖြစ်ပါတယ်အဲ့ဒီကကြတော့ကျွန်တော်တို့ဒီနေရာမှာလောလောဆယ်ကျွန်တော်တို့ column လိုက်စီ row လိုက်စီထားတဲ့ဟာကို column လိုက်ပြန်ပြီးစီမှာဖြစ်ပါတယ်အဲ့တော့ column လိုက်ပြန်စီခြင်းနဲ့ဆိုတဲ့ကြောင့်ဒီတိုင်းပဲသူ့ကိုပြန်ပြီးတော့ကျွန်တော်တို့ DRAN transpose ပေါ့နော် transpose ဆိုတာရေးပြီးကျွန်တော်တို့ enter ခေါက်ပဲတက္ကီတွန်းလိုက်တာเนาะဒါကကြတော့တက္ကီတွန်းပြီးတဲ့အခါကျရင် array ကကြတော့ကျွန်တော်တို့ကဒီလိုလောလောဆယ် row လိုက်စီထားတဲ့ဟာကိုပြန်ပြီး select မှတ်ပေးလိုက်ခေရဆိုလို့ရှိရင်ကျွန်တော်ပြီးပြီဆိုလို့ရှိရင်ခွင့်ပြပေးပေးလိုက်နော်ခွင့်ပေးပြီးသွားရင်အတားခေါက်ချလိုက်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့က corner လိုက်စီထားတာကိုသူကပြန်ပြီးတော့row လိုက်စီပေးသွားမှာဖြစ်ပါတယ်โอเคအဲ့ဒါဆိုရင်အားလုံးပဲဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ခင်ဗျာကျွန်တော်ဒီဗီဒီယိုလေးကိုဆုံးဖြတ်ကြည့်ရှုပြီးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော် BC ကွန်ပျူတာ online training မှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်3998832129ကိုဆက်သွယ်စုံစမ်းမေးမြန်းနိုင်သလို Viber အမည်တစ်ဆင့်နဲ့ဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်ခင်ဗျာ Facebook Page Messenger ဆက်သွယ်လို့တဲ့ဆိုရင်တော့ BC ကွန်ပျူတာ online training ဆိုတဲ့ page အမည်တစ်ဆင့်ဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်အားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ Good luck bye bye